တင်ငန်းစာနံပါတ်2ဆရာတို့ iru နဲ့ aru ဆရာတို့နှစ်ခုလုံးကတော့အဓိပ္ပာယ်ကရှိတယ်ဆိုတဲ့အဓိပ္ပာယ်ရတယ်ပေါ့နော်အဲ့တော့ iru ကတော့ဆရာတို့တက်ရှိနဲ့တွေ့သုံးပြီးတော့ aru ကတော့တက်မိတ်နဲ့တွေ့ပြီးသုံးတယ်ဥပမာကြောင်ရှိပါတယ်လို့ပြောချင်လို့ရှိရင် neko ga imasu လို့မျိုးပြောရမယ်ပေါ့နော်ဆရာတို့ neko ga arimasu လို့ပြောရင်မှားပါတယ်ဘာလို့လဲဆိုရင်ကြောင်ကတက်ရှိဖြစ်တဲ့အတွက်ဖြစ်ပါတယ်အဲ့တော့ဆရာတို့ iru ကိုတက်ရှိတဲ့အရာတွေလူတွေတိရစ္ဆာန်တွေအတွက်သုံးပြီးတော့aru ကိုတော့တမဲ့ပစ္စည်းတွေနဲ့ဖြစ်ရတဲ့အတွက်သုံးပါတယ်အဲ့တော့ကွဲပြားသွားအောင်ဆရာတို့ iru နဲ့ဆိုင်တဲ့စာကြောင်းလေးတိစောက်ကြည့်အောင်ပေါ့နော် iru 彼氏がいます家に犬がいます猫がいます子供が2人いますある机の上に本があります明日会議があります時間がありません公園にベンチがあります OK ဒါဆိုရင်ဆရာတို့ iru နဲ့ aru ကိုခွဲခြားသိလောက်ပြီးထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်